တောင်လူလယ်မာတွေရဲ့လေယာဉ်မြေတွေအဓမ္မသိမ်းခံနေရတဲ့အပေါ်အကူအညီတောင်းခံတဲ့စာနယ်ဇင်းရှင်းလင်းပွဲကိုဇွန်လ29ရက်နေ့ကရန်ကုန်မြို့တော်ဝင်နှင်းစီခမ်းမမှာကျင်းပပြုလုပ်ခဲ့ပါဗျ။အဲကျွန်တော်တို့ဘလိုပဲပြောလို့ဒီကျွန်တော်တို့မှာဒီဝါရဲ့အချိန်ကြီးမကြေလည်လို့ပေါ့လေကျွန်တော်တို့ပြေးခဲ့ရတဲ့ဟာလည်းသဘာဝရလည်း30ဒီစာနယ်ဇင်းရှင်းလင်းပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ကအဖွဲ့ဝင်ဦးဝင်းတင်88မျိုးဆက်ကြောင်းသားကောင်းဆောင်ကိုကိုကြီးရဟန်းတန်ကားတော်တွေတောင်သူလယ်မာရေးကူညီပေးနေကြတဲ့ကိုရဲထင်ကျော်ဦးဝင်းချိုဦးနေမျိုးအောင်ဥပဒေပညာရှင်ရှေ့နေကြီးဦးအောင်သိန်းနဲ့အေယာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းအစရှိတဲ့တိုင်းဒေသကြီးတွေကလယ်မာအယောက်169ဦးတက်ရောက်ခဲ့ကြပါဗျာ။ဒီရင်းနဲ့ဆိုပြီးတော့လည်းဘယ်လိုမှအပြောလို့မရဘူးပေါ့။ပြောလို့မရတဲ့ခါကျတော့ကျွန်တော်တို့ကလည်းလက်ရှိလုပ်နေတဲ့ဇေယျလုံးစားပေါ်မင်းရအောင်တရောက်လာတဲ့တောင်လူလယ်မာတွေကသူတို့ကြုံတွေ့နေရတဲ့လေယာဉ်မြေသိမ်းခံရမှုတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အခုကျွန်တော်တို့ကလေကျင်းရောက်လို့မှလေမထွန်းပါဘူး။အဲ့ဒီလိုဖြစ်နေတဲ့ဒုက္ခတွေကိုကျွန်တော်တို့ဒီနေရာကိုရောက်အောင်မရောက်ခင်ကလည်းကျွန်တော်တို့2010 2011 2012အထိကျွန်တော်တို့တိုင်းဒေသကြီးတို့လိုနိုင်ငံတော်ဆိုင်ရာကြောင်းကျွန်တော်တို့သာနာခံစားခြင်းနဲ့ဒီမှာကျွန်တော်တို့အလုပ်ဆွေးနွေးပွဲတွေလုပ်ခဲ့ပါတယ်။အဲကြည်လင်နေမြေကြီးရောကိုလည်းကျွန်တော်တို့သွားပြီးတော့ညီတောင်းခံခဲ့ပါတယ်။ဘာတို့ကကျွန်တော်တို့ကိုတိရောက်သွားဆောင်ရွက်ပြည်ရှင်မရှိပါဘူး။အဲ့ဒီမှာတို့ကကျွန်တော်တို့ကိုပြောလိုက်တဲ့အခါကဒီတိတ်ထားတဲ့နေရာမြေတွေကလက်နက်39ပေါက်တိတ်ထားတာဖြစ်တဲ့အတွက်ခင်ဗျားတို့ပြန်ရဖို့မပြောင်းလဲလို့ကျွန်တော်တို့ပြောတယ်။လေယာဉ်မြေတွေသိမ်းခံရတဲ့ပြဿနာနဲ့ပတ်သက်ပြီးလေသိမ်းခံအစဉ်ကလေလမားတွေဘက်ကကြောင်းရွံ့မှုတွေရှိတဲ့အတွက်တာမြင့်ပိတ်ပင်မှုတွေမပြုလုပ်နိုင်ခဲ့တဲ့အကြောင်းတွေကိုလည်းပြောကြားခဲ့ကြပါဗျာ။ကျန်လေရရောက်လိုက်တဲ့အခါမှာကျွန်တော်တို့ကိုခေါင်းဆောင်ပါတယ်ဆိုပြီးတမတ်တည်းတည်းတန်ကြားခြင်းနဲ့ရောင်းလိုက်စတာကြုတ်ပါဆက်တည့်ရနေကခုံလုံးပဲကျွန်တော်တို့ဆင်ခြင်ခြင်းသူတို့မေးခဲ့တာကသူတို့တက်သိမ်းနေတာ1996ခုနှစ်ကသိမ်းနေတယ်အဲ့ဒါကျွန်တော်တို့ဘာလို့လဲတော့အကားလာတယ်ဘူးကြီးနိုင်အောင်နဲ့တရားကောင်းအောင်ပဲအဲ့လိုပြောကျွန်တော်ပြန်လိုက်ရှင်းပြဟုတ်တယ်အဲ့တုန်းကခုမှတားပိုင်ကုန်လည်းမရှိဘူးကြားလည်းမတတ်ကြ၊ကြားလည်းမတားရဘူး။အဲ့ဒါဘာလို့လဲဆိုတော့တက်မလို့လား၊တက်မလို့လားဖတ်ဆိုတဲ့အချင်းဖြစ်နေလို့ခုမှမတားရဘူး။ဒီစာနယ်ဇင်းရှင်းလင်းပွဲမှာဥပဒေရှုထောင့်စီးပွားရေးရှုထောင့်ကနေပြန်လည်သုံးသပ်ခဲ့ကြပြီးနေ့လက်တနင်္ဂနွေကနေညနေ၄နာရီခွဲအထိတင်ပြဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။